မန္လိတ anyway, ိုင်းဒေသကြီးကနော်နဒီဆေးုံမှာ노မာလာ10ရက်နေ့က COVID-19 ယောဂာနဲ့လူနာတူတည်ဆုံးခဲ့တာကြောင့်မန္လိတိုင်းဒေသကြီးမှာ COVID-19 ယောဂာနဲ့တည်ဆုံးသူ18ယောက်ထိရှိပြီဖြစ်ပါတယ်။တည်ဆုံးသူတွေဟာယောဂာအခမ်းအနားရှိသူတွေဖြစ်ပြီးမန္လိမှာဆိုရင်노မာလာ10ရက်နေ့ကနေစတန်နဒီ4ရက်အတွင်း COVID-19 ယောဂာနဲ့တည်ဆုံးသူ6ဦးရှိပါတယ်။တည်ဆုံးသူတွေတိုးလာတဲ့အပြင်ကနော်နဒီဆေးုံအထူးကြက်မဲဆော်မှာကုသနေရသူ6ဦးရှိတယ်လို့လည်း သေယုံတောင်းဝန်ကဒေါက်တာတပ်ပံဦးကဆိုပါတယ်မလေးရှားနိုင်ငံကြီးမှာနှိုမလာ10နှစ်8ခုကိုဗစ် -19 ကြောကအတီပြုလ ුණ ာ2665ဦးထိရှိပြီးသေယုံတက်နေရသူ963ရှိတယ်လို့မလေးရှားနိုင်ငံဌာနကြီးစိုးရောက်ဖွဲ့ကထုတ်ပြန်ထားပါတယ်ခင်ဗျာ